Play Store ကနေ app download မရတဲ့မိတ်ဆွေတွေ app download ရအောင်ဘယ်လိုလုပ်ရမလဲဆိုတာ view လေးကိုစောင့်ကြည့်လိုက်ပါနော်ဘလိုခံစားဆိုတော့ရီးနေတာပေါ့ဘလိုကောင်ရီးရပါဟုတ်ပါပထမဆုံးအနေနဲ့ကျွန်တော်ဖုန်းထဲမှာရှိတဲ့ Play Store တွေကိုတစ်ချက်ဝင်လိုက်ပါ Play Store တွေရောက်လို့ရှိရင်ညာဘက်တောင်းမှာရှိတဲ့ကျွန်တော် account လေးတော့တစ်ချက်ဝင်လိုက်ပါ account နဲ့ရောက်လို့ရှိရင်အပေါ်နဲ့ငယ်ဆိုတော့ကျွန်တော်တို့က setting နဲ့တစ်ချက်ဝင်လိုက်ပါ setting နဲ့မှာရောက်လို့ရှိရင်ကျွန်တော်က network preference ဆိုတဲ့ထဲကိုတစ်ချက်ဝင်လိုက်ပါအဲ့ဒါရောက်လို့ရှိရင်ကျွန်တော်က add download preference ဆိုတော့တစ်ချက်ထပ်နေလိုက်ပါဒီညောင်ရောက်လာပြီဆိုရင်ကျွန်တော်က over any network ကိုထားပြလိုက်ပါ over any network ထားလိုက်မယ်ဆိုလို့ရှိရင် app တွေ download ဆိုတဲ့အခါမှာ data ရော wifi ရောနှစ်မျိုးလုံးနဲ့ဆွဲလို့ရမှာဖြစ်ပါတယ်ဒီမြောက်ကထားမယ်ဆိုလို့ရှိရင်ကျွန်တော်တို့က wifi နဲ့ဒါလည်း download ဆွဲလို့ရမှာဖြစ်ပါတယ်တတိယမြောက်ကထားမယ်ဆိုလို့ရှိရင်ကျွန်တော်တို့က app တွေ download ဆိုတဲ့အခါမှာ data နဲ့လား wifi နဲ့လားမေးမှာပဲဖြစ်ပါတယ်ဟောလာပြီးကျွန်တော်တို့က okay လေးကိုနှိပ်လိုက်ပါအဲ့ပြီးကျွန်တော်တို့က about ဆိုတဲ့ထက်ကိုတစ်ချက်ထပ်ဝင်လိုက်ပါဒီမှာကျွန်တော်တို့က Play Store version update ဖြစ်ဖြစ် Bluetooth version လေးကိုတစ်ချက်နှိပ်ပြလိုက်ပါနှိပ်ပြီးလို့ရှိရင်ကျွန်တော်တို့က go it ဆိုတာလေးနှိပ်လိုက်ပါ go it ဆိုတာလေးနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Play Store version update မဖြစ်ရင်တော့ auto update လုပ်တော့မှာပဲဖြစ်ပါတယ်အဲ့ပြီးကျွန်တော်က banned တစ်ချက်ပြန်ထွက်လိုက်ပါအဲ့ပြီးကျွန်တော် Play Store app လေးကို plan လေးနဲ့ဖိထားလိုက်ပါလောက်ပြီးရင်ကျွန်တော်က F info ဆိုတဲ့တစ်ချက်ဝင်လိုက်ပါဒီထက်မှရောက်လို့ရှိရင်ကျွန်တော်တို့ကအောက်မှာရှိတဲ့ clear data ဆိုတဲ့ဟာကိုနှိပ်လိုက်ပါအဲ့ပြီးလို့ရှိရင်ကျွန်တော်တို့က clear all data နဲ့ clear အရှိဆိုတာနှစ်ခုလုံးကိုကျွန်တော်တို့ကရှင်းပေးလိုက်ပါကျွန်တော်က download ဆက်လို့ရဆိုတော့မရှင်းတော့ဘူးเนาะမရတဲ့မိတ်ဆွေတွေကရှင်းပေးလိုက်ပါအဲ့ပြီးလို့ရှိရင်ကျွန်တော်က permission နဲ့ကိုတစ်ချက်ထောက်ဝင်ပေးလိုက်ပါ permission နဲ့ပိတ်မိထားလို့ရှိရင်လည်းပဲကျွန်တော်တို့က app တွေ download ဆက်လို့မရတာဖြစ်တတ်ပါတယ်အဲကြောင့် permission အများစုကိုကျွန်တော်တို့ကဖွင့်ပေးထားလိုက်ပါမလိုအပ်တဲ့အရာတွေကိုဒါလည်းကျွန်တော်တို့ကပိတ်ပေးထားလိုက်ပါဟုတ်ကဲ့အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်တို့ကရပါပြီဘယ်နဲ့တစ်ချက်ပြန်ထွက်လိုက်ပါနောက်ထပ်ပြီးရင်ဖုန်းကိုကျွန်တော်တို့က restart လေးလုပ်ပြလိုက်ပါ restart လုပ်လို့ဖုန်းပြန်ဖွင့်ရတဲ့အချိန်မှာ Play Store ထဲမှာ app တွေကို download ဆွဲကြည့်လိုက်ပါအဲဆိုရင်ဆင်ပြေသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီ video လေးဟာ မိတ်ဆွေတို့အတွက်ကြိုးရှိမယ်ဆိုလို့ရှိရင် video လေးကိုအသေးပေးပြီးတော့ကောင်းလေး follow လုပ်ခဲ့ပေးမှမင်းနဲ့เนาะအားလုံးကိုကျေးဇူးတင်ပါတယ်